အားလုံးပဲမင်္ဂလာပါရှင်မြချနာသတင်းချန်နယ်ရဲ့ဇန်နဝါရီလ3ရက်နေ့ရေဒီယိုအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အောင်လအဆောင်နဲ့ထူထမ်းမဲ့ဖိုက်တာပြောင်းလဲတော့ပါတယ်။စစ်ကောင်စီကတဆွဲနေထိုင်တာရှိနေတဲ့အကြောင်းမုံမောင်မျိုးနေဘဝဝန်ဒေတာခန့်တွေနေရပြန်ဖို့ဆိုရင်းနေကြဆဲဖြစ်ပါတယ်။ဘဝဝန်ကြီးရောအဆူရှိသူစုကြီးရောကနေဒီကုမာဒရုန်းကနေပြလိုက်တဲ့ပုံတလုံးကြောက်ရောက်ပောက်ခွဲပြီးအင်ရှင်လင်များနူထိခိုက်ခဲ့ပါတယ်။ Sorry နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။မြချနာတင်ကြနေရဲ့အချင်းပေါ်ပါတာနဲ့တင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုလည်းညနေ6နာရီကနေ6နာရီခွဲထိလိုင်းတူ16မီတာ19.3 MHz ကနေနေစဉ်ဖမ်းယူနိုင်နိုင်ပါပြီ။စတူစပ်ကျေရွာကနေဒီကုမာဒရုန်းကနေပစ်လိုက်တဲ့ပုံတလုံးကြောက်ရောက်ပောက်ခွဲပြီးအင်ရှင်လင်များနှုတ်ထိခိုက်ခဲ့တဲ့အကြောင်းထရေဆာကတင်ဆက်ပေးမှာပါရှင်။ဖကမြွနဲ့ဝါရာစုကျေရွာဦးစုစတူစပ်ကျေရွာကနေဒီကုမာမနေ့ကညနေပိုင်း3နာရီလောက်မှာဒရုန်းကနေပစ်လိုက်တဲ့ဘုံးတလုံးကြားရောက်ပောက်ကွဲပြီးအင်ရှင်လင်မယားတို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီဘုံးကြားရောက်ပောက်ကွဲခဲ့တဲ့အိမ်ဟာစတုစုဘီတူစစ်ကောင်းဆောင်ဦးမြင့်စင်တိုင်အိမ်နဲ့ဘေးချင်းကလျက်အိမ်ဖြစ်ပြီးဒဏ်ရာရရှိသူတို့ဦးဟာမြစ်နားမြို့မှာဆေးကုသမှုခံယူနေရတယ်လို့ဒေသခံအမျိုးသားတို့ကမြစ်နားသတင်းချာနေကိုအခုလိုပြောပါတယ်။ဒီလိုစစ်ကောင်းဆောင်အိမ်လာပစ်တာထင်းနေအနာကအိမ်မှာကြတာယောက်ျားလေးကရင်ဘတ်ခန္ဓာကိုယ်တစ်ချမ်းလုံးထိတာပေါ့သူ့မိမရောအကုန်ထိတာနောက်ထပ်တဲ့တခန်တူကဒရုန်းဟာစတုစုတပ်စခန်းမှာလည်းရှိတယ်လို့ KIA ဘက်အပြင်စစ်ကောင်စီဘက်မှာပါရှိတာကြောင့်ဘေးအဖွဲအစည်းကပစ်တယ်ဆိုတာခမန်းပြောဆိုဖို့ခဲ့တယ်လို့တုံတပြောဆိုပါတယ်အရှင်မြို့သမီးဟာအိမ်အပြင်မှာကျေဥစေပောင်းရောင်းဖို့ပြင်ဆင်နေပြီးယောက်ျားဖြစ်သူကတော့အိမ်ထဲမှာလေးနေတဲ့အချိန်ကြောက်ရွံ့ပောက်ကွဲခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ဒါအပြင်တနိုင်းမြို့တင်ကောက်ကျေးရွာအနီးကလေကွင်းတစ်ခုမှာစတုစုပြည်သူစစ်သားတွေကနေစက်တင်ဘာလ22ရက်နေ့ကအကြောင်းမဲ့ဒရုန်းနဲ့ဘုံပစ်ချတာတွေလည်းရှိခဲ့ပါတယ်လာမယ့်ဇန်နဝါရီလ14ရက်နေ့ဘန်ကောက်မြို့မှာကျင်းပမယ့် One on Prime စိတ်ပြိုင်ပွဲမှာအောင်လအဆောင်နဲ့ထူထမ်းမဲ့ Fighter ပြောင်းလဲတော့ပါတယ်ရူဆန်ကဆက်လက်ပြပြပေးမှာပါထိုင်းနိုင်ငံဘန်ကောက်မြို့က Impact Arena မှာကျင်းပမယ့် One on Prime စိတ်ပွဲစဉ်မှာအောင်လအဆောင်နဲ့တရုတ် Fighter Fan Round တို့ထိုးတက်သွားမှာဖြစ်တယ်လို့ One Back ကအတည်ပြုထုတ်ပြန်ခဲ့ပေမဲ့ဒီကနေ့ထုတ်ပြန်တဲ့ Broadcast မှာတော့ပြိုင်ပွဲအပြောင်းလဲဖြစ်သွားခဲ့ပါတယ်အောင်လနဲ့ထိုးတက်မဲ့တရုတ် Fighter Fan Round ဟာပွဲထိုးဖို့ရည်နီလာတဲ့အခါမှာ COVID-19 ရောဂါပိုးတွေ့ရှိခဲ့တာကြောင့်ပြောင်းလဲခဲ့ရတာဖြစ်တယ်လို့ One Championship ဘက်ကဖော်ပြထားပါတယ်။အောင်လအခုရှင်ပြိုင်ထိုးတက်ရမယ့် Fighter အစ်စ်ကတော့ Brazil Fighter Gilberto Galvão ဖြစ်ပြီးသူတို့နှစ်ဦးဟာ Catchweight တန်းနေရာကနေလာမယ့်ဇန်နဝါရီ14ရက်နေ့မှာရှင်ပြိုင်ထိုးတက်သွားကြမှာဖြစ်ပါတယ်။ One Championship MMA Weightdown နှစ်ခု Champion ဖြစ်တဲ့အောင်လအင်ဆန်ကကမ္ဘာ Champion ဆုနှစ်ခုကိုလက်လွတ်ရပြီးနောက်ပိုင်းသရုပ်ထမြောက်ပွဲကိုထိုးတက်ရတာလည်းဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့နိုဝင်ဘာ19ရက်နေ့ကကျင်းပခဲ့တဲ့ One Championship ရဲ့ 1163 ပွဲစဉ်မှာအွန်လိုင်းအဆန်က Japan Fighter Yushin Okami ကိုပထမအချီမှာပဲအလဲထိုးအနိုင်ယူနိုင်ခဲ့ပါတယ်။ဗမာမျိုးနေအတွင်းစစ်ကောင်စီကပြန်လည်စစ်ကြောင်းထိုးလှုပ်ရှားမှုတွေပြုလုပ်နေကြပါတယ်။ Grace ကတင်ဆက်ပေးမှာပါရှင်။ပမော်မြို့နယ်အတွင်း2023နှစ်တစ်ပိုင်းကစပြီးစစ်ကောင်စီတပ်ဘက်ကနေပြန်လည်စစ်ကြောင်းထိုးလှုပ်ရှားမှုတွေပြုလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါဗျ။လက်ရှိအချိန်မှာတော့စစ်ကောင်စီတင်မောတွေပြန်တက်လာမိဆိုတဲ့ကောလာဟလတွေကြားနေရပြီးရှီကူမြို့နယ်ပမော်မြို့ကြားကစာဝတီကျေးရွာမှာစစ်ကောင်စီစစ်ကြောင်းတွေပြန်လည်ဝင်ရောက်နေထိုင်နေတာကြောင့်ကျေးရွာအဝွန်အထွက်တွေကိုတည်ထားနေရတဲ့အကြောင်းဒေသခံသူကမြေချနာသတင်းချက်တွေကိုပြောပါဗျ။ဆာอุดีရဲ့တက်တဲ့အနေနဲ့ရှင်နိုင်ငံတော်စစ်ကြောင်းပိုက်ထိုးပေါ့စစ်ကြောင်းထိုးရတဲ့ဒီကူနေကနေစပြီးဆာอุดีကျေးရွာဘက်မှာစစ်ကြောင်းပြန်ထိုးနေတယ်ဘယ်ဘက်ကစစ်ကြောင်းထိုးလာတာလဲတော့မသိဘူးနှစ်တက်ကူလာတာတောင်စစ်ကြောင်းတွေရှိတယ်ဆိုပြီးစောစောပြန်ကြတာမနေ့ကလည်းအစည်းအဝေးလာတာရွာမှာစစ်ကြောင်းတွေရှိနေတော့စောစောပြန်ရမယ်ဆိုပြီးအစောကြီးပြန်သွားကြတယ်ဒါအပြင်ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလ30ရက်နေ့ကလည်းပုံမမျိုးနယ်တဖန်းပင်ကျေးရွာဘက်မှာရွှေဖောင်တွေကိုမီးရှို့ဖျက်ဆီးရာတွေရှိခဲ့တဲ့အပြင်ရွှေတူးပေါ်နေကြတဲ့သူတွေစီကပတ်စံတောင်းတာမရတဲ့အတွက်လေရင်နဲ့ပုံကြီးတက်ခိုက်ခဲ့တယ်လို့လည်းသိရပါတယ်။တူမျိုးဆက်တဲ့စပါးပြပါမျိုးလားဘာလို့ဒီလိုလဲတာဘုံကြီးချေဆက်ခါလဲရွှေတူးတဲ့သူတွေကိုလေသူတို့ရဲ့ဘီဟာမူးကိုပတ်စံမပေးလို့တဲ့ရွာကဒေတာခဏရောက်တော့ထေသွားတယ်။ဂျန်တဲ့သူတွေကထွက်ပြေးသွားတော့ရွှေဖောင်တွေကိုလည်းမီးရှို့ပေးလိုက်တယ်စစ်ကောင်စီတပ်တွေအနေနဲ့ပမော်မြို့နယ်နဲ့ရှီကူမြို့နယ်ဘက်မှာမကြာခဏစစ်ကြောင်းထိုးဝင်ရောက်တာတွေရှိနေပြီးလက်ရှိမှာတော့ပမော်မြို့နယ်အတွင်းကကျေးရွာတွေမှာစတင်စစ်ကြောင်းထိုးဝင်ရောက်နေတာပဲဖြစ်ပါတယ်။ဒူမောင်ကျေးရွာမှာတော်မီလောင်ချုံမှုဖြစ်ပွားခဲ့ပြီးစပါတင်300ထက်မနည်းပျက်စီးဆုံးရှုံးသွားပါတယ်။စော်ဆိုင်ကတင်ဆက်ပေးမှာပါရှင်။ဖကမြို့နယ်ဒူမောင်ကျေးရွာမှာစနွေလတရနေ့ကတော်မီလောင်ချုံမှုဖြစ်ပွားခဲ့ပြီးဒေတာခံပြည်သူတွေရဲ့စပါတင်300ချက်မနဲ့ပျက်စီးဆုံးရှုံးသွားတယ်လို့သိရပါတယ်။တစုံတယောက်မီးရှို့လိုက်ရာကနေ
Tommy Long John Lara Pippi, Golomon Tangun yet less about her, a go Niba Piasi Song Song Dwarelo, Dida Kanda Uga Michina the Denjane or Kulu Biobare. Tanai Quema Domi Shule Dani, Nongran, Shimbun Yua Tekani Shule Jara, Edelo Shulelo, Domi Longani, Golomon Tangun yet Lesheka, Sababoni go Milan Dara. Jan Dida can be the yet, they are kindle, Milan Kabi met, Sola, Battery, Dando Danza. Sound sad at Don San Pisidue, meet her Badora Galabi, Tretar is a babble negro, Milan Mutegani, Dassi Nine Ketchari look so bare. Did I can be do it down Yaha? You are gonna leave my love, Webby. Need this sit down by a bowing book. You are Biandore, Chain Pipwa Keraba. Second, the diet Nico shit that's Kanga, Tatarigani, Michel Layagani, Tommy Long John Labi, Akulo Pipia Dora Pitelo, did I can up your so neighbor met, D chat at the Bunan Chimashi, De Babu. The man did I can't get your chat yet, the magnet man Banjiwa ha, don't my love, Webby. Second, the Nico shit that's Kanga, Eddie J. on a Kuya Alemas can chat her up your body. စက်ကောင်စီရတဆွေးနေထိုင်တာရှိနေတဲ့အကြောင်းမုံမောင်မြို့နေဝဝန်ဒေတာခန့်တွင်နေရပြန်ဖို့ဆိုရင်နေကြတဲ့အကြောင်းကျွန်မမိုင်းနေရတဆက်ပေးမှာပါရှင်စက်ကောင်စီရတဆွေးနေထိုင်တာရှိနေတဲ့အကြောင်းမုံမောင်မြို့နေဝဝန်ဒေတာခန့်တွင်နေရပြန်ဖို့ဆိုရင်နေကြဆဲဖြစ်တယ်လို့သိရပါတယ် ကမ်ချိုလုံအောင်ဝန်တန်းပြဝန်ပြဖို့ဆိုင်နေတုံးတော်ရဲ့မျိုးကအမအခမဲ့တဲ့မှာပါကြောင့်လဲဆိုတော့ဝဝောင်ဘက်မှာစစ်တပ်ထိုင်နေတာဆိုတော့ဘယ်သူမှပြန်မပြစ်လာနိုင်ဘူးဆိုတော့အမခံတဲ့သူလည်းမရှိတော့ရွာသားတွေကဘယ်သူမှပြန်ဖို့သဘောမတူကြဘူးပြန်လဲမပြန်ရဲကြဘူးပြန်ဖို့အတွက်ဆွေးနွေးကြတယ်ဒါပေမဲ့ဘယ်သူမှသွားမနေရဲကြတာပေါ့ရွာသားတွေကပြန်ချင်ပေမဲ့မပြန်ရဲကြတာပေါ့
လောဆီတော့ပြောင်းဖို့မဖြစ်နိုင်သေးဘူးလို့နောက်ထပ်ဒေတာခန့်သူကလည်းပြောပါရယ်ရလောလောဆီကိုရမှာဒင်းစီရစီတဲငါဖက်ခုလောလောဆီတော့မဖြစ်နိုင်သေးဘူးကြောက်တယ်ဆိုတာပဲများတယ်၅လ၆လလောက်တော့စောင့်ကြည့်ရအောင်မယ်လို့ပြောတာပေါ့စစ်တပ်ကအထက်အောက်နေနေရမှာရှိတယ်လက်ရှိအတော်အတွင်းလုံခြုံတောင်ချေဘက်မှာလက်နက်တန်ကြားရတာတွေမရှိပေမဲ့ဒီဇင်ဘာလကွန်ပိုင်းလောက်ကတက်ဆွဲထားတဲ့ဝဝံဘုံဘက်ကိုစစ်ကား၂စီးတက်သွားတာရှိရလို့သိရပါဗျ။ဝဝံကြီးရွာဟာအင်ချီတရာကျော်ရှိတဲ့ကြီးရွာဖြစ်ပြီးတော့2022ခုနှစ်အောက်တိုဘာလ22ရက်နေ့လုံခြုံတောင်ချေမှာတိုက်ပွဲဖြစ်ပွားတဲ့နေရာနဲ့လုံခြုံနောင်ပေါင်းဒေသခံတွေနဲ့အတူမုံမောင်းမြို့ပေါ်ကစစ်ရှောင်းစခန်းနဲ့ဆွေမျိုးတွေစီမံတော့ရောက်သိမ်းရှောင်နေရတာဖြစ်ပါတယ်။ဒီကနေ့သတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရတဲ့တောက်ကြနေ့အထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဥချနာသတင်းချန်နယ် App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေတင်ဆက်လေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။